ตัวเลยสาจิโลษิ่งไม่ช้อตัวโลนะแต่แม้จิ้งจิ้งเนี่ยโลตะซิ้งซิ่งช้อล่ะตุลาอะไรเงี้ยจิเลช้อเลยจิเลช้อเลยอะไรเงี้ยวะเนาะเปียตะมาทรัชเช่ตะคู่ชื่อเลยเข้าใจอ่ะฉิมจิ้งไปอ๋อโลเองฉิมบ่กลางเลยสอตะแกญีมาลีมอนมาลีโลญีมาลีโลขึ้นตัวอ่ะวะเนาะ เออบรูซออนไลน์มาတော့အမြင်တွေ့ရလဲလူကတော့ဟုတ်တယ်ကိုဗစ်ကာလဆိုတော့အခုမှပဲပြန်ဆောင်ဖြစ်တာပါဟုတ်နေရာရဲ့ဖရန်ရှိကအမမနဲ့ကဆိုင်လူပဲเนาะဟိုဘောတစ်ခေါက်ဟိုဆိုင်လူတို့ဒီချမ်းသာเนาะချမ်းသာသွားတော့ဟိုဖျားတဲ့ဖျားစံစာတင်တဲ့အကြောင်းနေနဲ့ပတ်သက်ပြီးချောင်းတာမှာစုံဘူးတယ် เอ็มมาปฐมาวุ้งสมบูรณ์เลยเอ็มมาปฐมาวุ้งเลยเอ็มมาปฐมาวุ้งสมบูรณ์เลยเอ็มมาปฐมาวุ้งยินดีแค่ครับเช้าหน้ามาบ่เนาะไอ้ตรงนั้นสุเปียวมะนาสมนาไอ้ปิ๊ดตัวเองตู้ซ้ายนี่ซ้าสมนาสุทีเฮ้ชิชะลีโลญูจอเลยตั้วเลยซ้าจิโลษิ่งไม่ช้อตะโลนะแต่แม้จิ้งๆเนี่ยโลตะซิ้งซิ่งช้อล่ะตู้ลาอะไรเงี้ยจิเลช้อเลยจิเลช้อเลยอะไรเงี้ยบ่เนาะปิ๊ดตัวมาทรัชเช่ตะคู่ชื่อเลยเข้าใจอ่ะ
Christmas ဝင်มาလဲဆိုနေအဲ့လိုအိုင်းအားတယ်လို့ပေါ့ဒိတ်ကြတာပေါ့ပြန်มาတော့ဒိတ်ဖြစ်ပါတယ်ဟုတ်အခုလိုမျိုး officially ဒိတ်ကြတာပေါ့ online မှာဒိတ်ကြတော့တာပေါ့ဟုတ်အဲ့လိုခုကပြန်ပြီးတော့ဘယ်လိုလေးလုပ်ဖြစ်လဲပေါ့เนาะဟုတ်အဓိကဒီ covid ကာလမှာပေါ့เนาะ covid ကာလမှာတူရီကဟိုဘာလဲဘယ်လိုပြောမလဲ positive လူလာနဲ့ထိတွေ့ခဲ့တယ်ဆိုတဲ့ဟာရခရဲဖြစ်သွားတာလေအကုန်လုံးခရဲဆိုဟာဟင်းအဲ့လိုမျိုးဖြစ်သွားတဲ့အချိန်မှာပြည်သက်တွေကအရင်အခုအားအဲ့လိုမျိုးပေါ့ဟိုတနာပြီးတော့လေကိုဟွာဖြစ်ကြတယ် view site ပေးကြတယ်ပေါ့မင်းမိသားစုခံစားရပါတယ်ကိုပတ်ဝန်းကျင်မှာရှိတဲ့လူတွေဒီညီမလေးတွေအကုန်လုံးကလေဝါပြီး view site ပေးကြတယ်အမေတောင်ခံစားရတယ်ပြီးတော့အကုန်လုံးကလေမမသိပြီးတဲ့ကားတင်ရိုက်ပါလားတခုလောက်ပါလားပေါ့နော်တို့ရောဒီ media တို့တို့ဒီ Facebook ဆောင်မျက်နှာတွေမှာတွေ့ချင်တယ်ပေါ့တတိယကတော့မလုပ်ဆိုတာတတိယအမှန်တော့တတိယအတန်သွင်းနေလို့လုပ်နေတာပေါ့နော်အတန်ပြောဆောင်လို့နေခါမှာအမှန်တိုင်းပြောလို့ရှိရင်အတန်တရုပ်ဆောင်ဆိုတာတကယ်တမ်း studio ခန်းထဲမှာပဲနေဆသူကကျင်နေနေရတာလေဆိုတဲ့ခါကျတော့ဟိုကိုမျက်နှာကြီးကပျောက်သွားတယ်ဖြစ်သွားတာပေါ့เนาะဒါပေမဲ့အတန်အနေနဲ့ကတော့အတန်ပြောဆောင်နေနေကတော့ပြိသက်တွေကတော့ရှိပြီးသားပါဟုတ်ဆိုတော့ဒါလည်းအမှုပညာတစ်ခုပါပဲပေါ့เนาะဒါပေမဲ့အခုအချိန်မှာတတိယကိုဗစ်ကာလမှာလည်းဖြစ်နေတဲ့အတွက်တတိယလည်းစဉ်းစားတယ်ဘာလို့လို့ရမလဲဆိုကားရိုက်တွေလည်းနားထားတယ်ဆိုတော့တတိယဩဒီအိုင်းမဲအစမေဇူနဲ့ဒီအိုင်းမဲခုဖုန်းလေးနဲ့ပဲဒိတ်ဖြစ်တာသိတာကိုဒီအိုင်းမဲဆိုင်တဆိုင်မှာအမပေါ့เนาะအမရဲ့ဆိုင်တဆိုင်မှာပဲ Jazz မှာပေါ့เนาะစပြီး Jazz Cafe မှာစပြီးဒင်းရင်နဲ့မှာကြည့်ရ viewer တွေကများလာတယ်ပြည်သက်တွေကလေစိတ်လည်းစိတ်ဝင်စားလာတယ်အဲ့ဆိုင်လေးကိုလေတို့ကတော့စားချင်စိတ်တွေဖြစ်လာတယ်ဆိုတော့အဲ့တတိယလည်းအဲ့လိုလုံရင်နဲ့မှပဲပြီးတော့အမင်ခန့်တို့နဲ့ဒိတ်ဖြစ်တယ်ဂျပန်ဆိုင်မှာအဲ့လိုဒိတ်ရင်နဲ့ပဲတကယ်အဲ့လိုမျိုးပေါ့ကိုကြိုက်ထားတဲ့ဟာကိုလေကော့ကိုပြန်မကျေနပ်ဘူးဖုန်းနဲ့ဆိုတော့ကိုရဲ့ resolution တို့အတန်မကောင်းတာလို့ရှိရပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့အခုကျတော့ဒီမှာ crew ဖွဲ့လေးရှိလာတယ်ဒီလိုရိုက်ပြီးမယ် media partner ပေါ့နော်အဲ့ဒါလေးရှိလာတဲ့ခါကျတော့ဒီတပတ်မှစပြီးစိုင်းလူတွေကတကယ်ကိုဟိုအကောင်းဆုံးရိုက်ချက်တာပေါ့နော်အတန် microphone ကအစတေချာလေးပြင်ဆင်ပြီးတော့ကင်မရာဆိုလဲကင်မရာအကောင်ပြီးတော့ဟို laptop တွေအနေနဲ့ဒီတေချာချိတ်ပြီးတော့မှ TV တေချာလေးလုတ်ဖြစ်တာတော့ဒီဘက်ကအစပြီးတော့လုတ်ဖြစ်တာပါလို့ဟုတ်အော်ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။တီရီကို live လုပ်နေတဲ့အချိန်မှာလည်း breaded တွေနဲ့ပြန်လည်စကားပြောရဲသူတို့တွေလည်းအားပေးစားတဲ့နေ့အောင်လုံးလည်းချစ်ကြရပါဘောနော်။ဒီ live လုပ်မယ်ဆိုတာလည်းသူရကြိုပြီးကြော်ညာရလေ။အဲ့အချိန်မှာတို့ကလည်းမျောလင့်သူကြီးနဲ့စောက်ပြီးတော့အားပေးကြရဲ။အဲ့အတွက်လည်းတီရီကတကယ်ကျေးဇူးပြုတင်ပါတယ်။တီရီကတကယ်ပြောတာပါဟိုဘယ်နှစ်ယောက်ပဲရှိရှိတီရီကိုချစ်တဲ့ breaded ပေါ့နော်။တယောက်ရှိရှိနေယောက်ရှိရှိတက်မှုထားတယ်။ဒီညီမလေးလည်းအဲ့လိုပါပဲ။သူမှလည်းသူ breaded တွေအများကြီးရှိရဲ့။သူကလည်းအရင်တက်မှုထားပါတယ်ဒီတယောက်ပေါ်မှာလည်းနော်။ဘာတင်းနီယောက်ကိုကြည့်ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ live လေးကို upload လို့ကျေးဇူးတင်ပါတယ်။